okay ပါဆောင်းရင်းဆောင်းရင်းနဲ့တဖြည်းဖြည်းနဲ့ညနေလာတဲ့အနေထားမှာအဲကျွန်တော်တတင်းလေးတွေကတော့အခုချိန်မှာအာတီမီခေါင်းမိလို့ရတဲ့အနေထားတရက်ကိုတော့ရောက်ရှိသွားပြီပေါ့နော်ဒါကြောင့်ကျွန်တော်နေတီမီလေးမှာနောက်ဆုံးအချိန်နေပေါ့နော်double line ကတော့ဆောင်းရပါပေါ့တိုးတော်လေးပဲအခုနောက်ဆုံးအကာလအပိုင်းချားလေးမှာဒီအတရင်းလေးတွေတင်ဆက်ပေးပါမယ်။ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ Triple Chalaba ပါ။ Triple Chalaba ကိုလက်ရှိမှာ Wolverhampton အသင်းဘက်ကစတင်ပြီးတော့ Chelsea အသင်းထံကိုမေးမြန်းမှုတွေပြုလုပ်လာတယ်လို့သိရတယ်။အလုံးသိအတိုင်းပဲ Triple Chalaba ကို Chelsea အသင်းအနေနဲ့ရောင်းချဖို့အတွက်လုံးဝမီးစိမ်းပြပီးသား player ဖြစ်တဲ့အနေအထားမှာ Wolverhampton ဘက်ကနောက်ဆုံး deadline မတိုင်ခင် Triple Chalaba နဲ့ပတ်သက်ပြီး Chelsea အသင်းနဲ့ဆွေးနွေးသွားဖို့ရှိတယ်လို့သိရတယ်လို့ Chelsea အသင်းဘက်ကလည်း Wolverhampton အသင်းရဲ့ contact အပေါ်မှာလက်ခံတယ်လို့ကျွန်တော်တို့လည်းသိရတယ်ပေါ့နော်။ဒါက Triple Chalaba ရဲ့ saturation ပဲဖြစ်ပါတယ်။တစ်ဖက်မှာတော့ရှိရန်ဆန်ချိုပါရှိရန်ဆန်ချိုနဲ့ပတ်သက်ပြီးနာမည်ကျော်အားကစားသတင်းတော့ဖြစ်တဲ့ Fabrizio Romano ကိုရိုင်းရဲ့ confirm ချက်အရတော့ရှိရန်ဆန်ချိုကို Chelsea တင်းနေနဲ့ပထမဆုံး official offer ကန်လန်လိုက်ပြီးလို့ကျွန်တော်နေသိရပါတယ် Manchester United အသင်းထံကိုကန်လန်ခဲ့တာဖြစ်တယ် Manchester United ဘက်ကလည်း approve လုပ်တယ်လို့ကျွန်တော်နေသိရတယ်အဲ့ဒီကန်လန်ချက်မှာတော့အသေးစိတ်ဒီဒီအချက်လက်တွေကိုတော့ကျွန်တော်တို့မသိရသေးတော့လဲเนาะ Romano နဲ့ဖော်ပြခြင်းမရှိသေးတော့လဲကနဦးလုံးဒီလို့တော့ကျွန်တော်နေသိရပါတယ်ရှိရန်ဆန်ချိုကိုအငားနဲ့ကောမစွေးနေတာမျိုးဖြစ်တယ်လို့သိရတယ်။အဲ့မတိုင်ခင်ဒေးဗစ်အော့စတင်ပေါ်ပြချက်မှာတဲ့အဲ့လိုပါပဲ။ချက်စီအသင်းနေနဲ့ရီလန်ဆန်ချိုနဲ့ပတ်သက်ပြီးရိုင်းစတာလင်အပါဝင်ပေါ့နော်။ဒါကျွန်တော်တို့ကနဦးတည်ထားလို့ပဲပေါ့ဗျာ။ကစားသမားအလဲလဲပုံစံမျိုးနဲ့သွားဖို့အတွက်ကန့်လန့်တယ်လို့သိရတယ်။အဲ့ဒီလိုကန့်လန့်တဲ့နေရာမှာတော့မန်ချက်စတာယူနိုက်တက်အသင်းနေနဲ့ကလက်ခံတဲ့အနေအထားမျိုးအရေးအောင်ပြသခဲ့ပြီးတဲ့အချိန်အခုနောက်ဆုံးကန့်လန့်ချက်မှာတော့ရိုင်းစတာလင်ပါမပါတော့ရိုမာနိုကတော့မပေါ်ပြထားပေမဲ့လေအငားနဲ့အရင်ခေါ်ယူမယ်ပေါ့နော်။ဒါအပြင်ရေနံဆန်ချိုကိုတိုင်ကလည်းချက်စီသင်းကိုပြောင်းရွှေ့ဖို့အတွက် green light ပေးထားတယ်လို့သိရတယ်။အထူးသဖြင့်ကတော့ရေနံဆန်ချိုအနေနဲ့ချက်စီသင်းသွားမဲ့ project တွေပေါ်မှာအယုံကြည်ပူအပြည့်ရှိတယ်လို့တစ်ဖက်မှာလည်းဒီ Manchester United နဲ့သူနဲ့ကြားကပရိပခလေးတွေကတိတ်ပြီးတော့သူ့ရဲ့အနာဂတ်ကိုအဆင်ပြေစေတော့မယ်လို့မယူဆဘူး။နောက်ပြီးတော့ချက်စီဆိုတာကအရင်ကတည်းကလည်းသူ့အနေနဲ့သူ့ရဲ့ plan ထဲမှာကစားခြင်းနဲ့ dream team ထဲမှာလည်းပါဝင်တဲ့အနေအထားမျိုးဖြစ်တယ်လို့နီးစပ်တဲ့သူတွေစီကသိရတယ်ပေါ့နော်။ဒီလိုအနေအထားမျိုးတွေရှိတဲ့အတွက်ကြောင့်မလို့ရေနံဆန်ချိုကချက်စီသင်းကိုgreen light ပေးတယ်မိစိမ့်ပြတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကြားရတယ်ဒါကြောင့် Chelsea တင်းမကလည်းရေရေတင်းတင်းပဲ80တိုးလာတယ်လို့သိရတယ်ဆိုတော့ Chelsea ရဲ့ကမ်းလှမ်းမှုကနောက်ထပ်ဒီနေ့ကြကြပါရီပါမလဲဆိုတဲ့ပုံမူတည်ပြီးတော့ Manchester United တင်းမကစဉ်းစားသွားမယ်လို့ကျွန်တော်ယူဆပါတယ်ဆိုတော့အဆင်ပြေတယ်ပြီးတော့ကျွန်တော်ယူဆလာနောက်တစ်ခုကဒီလိုမျိုးရေရန်ဆန်ချိုကို Chelsea တင်းတင်းနဲ့ပြပြတတကမ်းလှမ်းရတာဒီ Ryan Sterling နဲ့ပတ်သက်ပြီးတော့လည်းသူတို့ကိစ္စတစ်ခုဖျက်နိုင်တဲ့အနေအထားမျိုးရောက်ရှိသွားပြီလို့ယူဆတယ်ပေါ့နော်အဲ့ဒါမှမဟုတ်ရင်တော့လည်း Ryan Sterling ဆက်ရှိမယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်ယူဆတာပါဘာလို့ဆိုဟိုအစောတွေကတို့အနေနဲ့ Ryan Sterling ကိုရှင်းထုတ်ပြီးတော့ Sancho ကိုထည့်ကျင်တဲ့အနေအထားမှာဟိုSancho ကိုတို့ရဲရဲတင်းတင်းလှုပ်လာပြီဆိုတော့Sterling နဲ့ပတ်သက်ပြီးတော့လည်းတို့အတိုင်းအတာတစ်ခုထိတို့လိုချင်တဲ့ပုံစံမျိုးမှာစိတ်ချရတဲ့အနေအထားမျိုးရှိလာလို့တော့ကျွန်တော်ယူဆတာပဲဖြစ်ပါတယ်ဆိုတော့ဒါက Jadon Sancho Ryan Sterling တို့ရဲ့ saturation ဖြစ်တယ်အဲ့နောက်မှာတော့ကျွန်တော်တိုက်စစ်မှုအခြေအနေကိုသွားမယ်ဆိုရင် Ivan Tony ကတော့ Chelsea အသင်းရဲ့ပလန်နဲ့ကလုံးဝ grew out ဖြစ်သွားပါပြီအဲ့ဒါကတော့အထူးသဖြင့်ဒီ LL ပေါ့နော် LL ဆိုတဲ့အသင်းကဒီကျွန်တော်တို့ဟိုပထမ Victor Osimhen ကိုစိတ်ဝင်စားခဲ့တာပေါ့နော်ဒါပေမဲ့အခုတော့ Ivan Tony ကိုပြောင်းလဲပြီးတော့ခေါ်ယူလိုက်ပြီလို့သိရတယ်အားလုံးသဘောတူညီမှုရတယ် Ivan Tony ကိုယ်တိုင်လည်းစစ်စစ်မှုတွေခံယူဖို့အတွက် sorry ကိုသွားတော့မှာဖြစ်တဲ့အတွက် London ကိုတော့ရောက်ရှိနေပြီလို့ကျွန်တော်သိရတယ် London League ကနေထွက်ခွာမယ်အဲပြီးတော့နောက်ဆုံး minute မှာ Napoli ကို LL အသင်းနေနဲ့ဟို request တော့မဟုတ်ဘူးလို့ပြောမှလည်းရစတဲ့ပေါ့နော်အဲ့ဒါတစ်ခုပေးလိုက်တယ်ဘာလို့ဆိုတော့သူတို့ပထမ Victor Osimhen ကိုစိတ်ဝင်စားတယ်ဒါပေမဲ့တစ်ဖက်ကဈေးကင်ပြီးတော့ဈေးမြင့်နေတဲ့အနေအထားမှာငါတို့မပေးတော့ဘူးငါတို့ Ivan Tony ကိုပဲခေါ်တော့မယ်ဆိုတဲ့အကြောင်းကိုလည်းအတိပေးပြီးတော့မှဒီလိုမျိုးဖြစ်လာတယ်လို့သိရတယ်ဆိုတော့ Victor Osimhen ကတော့ sorry ကိုသွားမဲ့အခွင့်အရေးကအတော်လေးနည်းပါးသွားပြီဖြစ်တယ်ပေါ့နော်နည်းပါးသွားပြီဆိုတဲ့အနေအထားမှာအခုပြင်သစ်ထိပ်ပြီး Pressing ကြောင့်ရဲ့ခြေလှမ်းတွေနဲ့ Chelsea တင်းမဲ့ကြံတော့တဲ့အချိန် Chelsea ကလည်း Napoli ကိုအပရိုပိုဆယ်လောက်ထားတယ်လို့ကျွန်တော်တို့သိရတယ်။ချက်စီတင်းမကလည်းလုံးဝဆုံးဖြတ်လိုက်တယ်ပေါ့နော်။သူတို့ Ivan Tony ကလည်းမရှိတော့ဘူးဆိုရင်ထားမှာသူတို့ပုံအောမယ်။မနက်ကတတင်းလို့ပဲ Victor Osimhen ကိုသူတို့ရဲ့တကယ် top target လည်းဖြစ်တဲ့အနေထားတည်းရမှာပုံအောမယ်လို့ကျွန်တော်တို့သိရပြီးတော့ Napoli ဘက်ကလည်းချက်စီတင်းရဲ့ကမ်းလှမ်းမှုအပေါ်မှာအဆင်ပြေတယ်။ဒါကြောင့်လက်ရှိမှာချက်စီအနေနဲ့ကစားသမားဘက်က green light ကိုစောင့်မျှော်နေလို့သိရပါတယ်။ကစားသမားရဲ့ yes or no ကလက်ရှိချိန်မှာအရေးကြီးဆုံးအခြေအနေကိုရောက်ရှိလာတယ်။price တွေပြီးတော့ဒီ structure တွေပေါ့နော် lonely black option to buy obligation စသဖြင့်ဒီ structure တွေနောက်ပြီးတော့ကစားသမားဂျင်းနဲ့စီလောင်းမဲ့လောက်ခလာစားပမာဏမျိုးကိုလည်းချက်စီးတဲ့အနေနဲ့ကန်လန်းချက်မှာထည့်သွင်းပြီးတော့ကန်လန်းထားတယ်လို့လည်းကျွန်တော်တို့ကြားရပါတယ်ဆိုတော့ချက်စီးနဲ့ Napoli ကြား okay လို့ချက်စီးနေတဲ့ဒီ Victor Osimhen ကိုရဖို့အတွက်သူတို့ရဲ့အသွုံးဆုံးဆုံးဟိုကန်လန်းမှု offer ကိုပြုလုပ်လိုက်ပြီလို့သိရတယ်ဒါကြောင့်လက်ရှိမှာကစားသမားရဲ့ yes or no ကောင်းကျင့်ကောင်းခအဖြစ်ကိုစောင့်နေလို့သိရတယ်ကစားသမားကိုယ်တိုင်ကလည်း decision ကိုအမြန်ဆုံးချမှတ်ရတော့မယ်
transporter line မပိတ်ခင်မှာချမှတ်တော့မှာဖြစ်တဲ့အတွက်အားလုံးဟာဒီ Vita Osimhen ပေါ်မှာပဲအားလုံးကသွားပြီးတော့မူတည်နေပြီလို့ပြောလို့ရပါတယ် Vita Osimhen ကောင်းခြင်းရင်ဒီပြောင်းရွှေ့ဖြစ်ပြီး Vita Osimhen ကောင်းခါရင်တော့ဒီပြောင်းရွှေ့ကမဖြစ်ဘူးပေါ့ဗျာဆိုတော့အဲ့လိုအနေထားမျိုးဖြစ်တယ်ဆိုတော့သူစဉ်းစားပေါ့လူကာကူတောင်နာပိုလီကခေါ်ရပြီဆိုမှတော့သူ့အတွက်နာပိုလီမှာတော့သူတိတ်ပြီးတော့ညှော်လင်းစရာမရှိဘူးဆိုတော့ Paris Saint-Germain ကိုသွားမှာလားချက်စီကိုလာမှာလားဆိုတော့ဒါပေမဲ့ Paris Saint-Germain ကလည်းပြောတာပြောနေတာရိုမာနိုရဲ့ဖော်ပြချက်မှာဆိုရင်တကယ်တကယ်တမ်းဗီတာအိုစီမန်ကိုထဲထဲဝင်ဝင်လိုက်နေတယ်ချက်စီပဲဆိုတော့ချက်စီအခြေအနေကောင်းသွားနိုင်တယ်လို့ယူဆတယ်အကယ်၍များဗီတာအိုစီမန်ကညင်းခဲ့မယ်ဆိုရင်တော့ကျွန်တော်တို့ပြစ်မှတ်အနေနဲ့ဘက်ကချက်စီထားလာတာကကပ်ပလီဝင်လို့သိရတယ်ပြီးရင်ဟွန်ဒူရန်ပါတယ်နောက်ပြီးရင်အီဗန်ဖာဂူဆန်ပါတယ်ဒီ၃ယောက်ထဲမှာမှနောက်ဆုံးအခုနောက်ဆုံးကျွန်တော်ဒီဗီဒီယိုမတင်ဆက်ခင်မိနစ်ပိုင်းလေးမှာတက်လာတဲ့တတိယရောကာဗလီဝင်ကိုချက်စီသင်းအနေနဲ့အေဗာတန်ထံတရားဝင်ကွန်တက်လုပ်ထားတယ်လို့သိရတယ်အချက်စီသင်းကတော့ပေါင်၁၂တန်းဝင်ကျင်လောက်နဲ့လိုချင်တာကစားသမားတန်ကြီးရော၂၅တန်းလောက်ရှိတယ်ဆိုတော့ထောက်ဝတ်တော့ကွာနေတယ်ဆိုပေမဲ့အေဗာတန်ဘက်ကလည်းချက်စီသင်းရဲ့စိတ်ဝင်စားမှုကိုလက်ခံတယ်လို့သိရတယ်ကာဗလီဝင်ကိုချက်စီသင်းအနေနဲ့ငကိုတဲကဒီ long target အနေနဲ့တော့ကြည့်နေကြတာဖြစ်တယ်ပေါ့နော်ဆိုတော့ကပလီဝင်ဒီ top target တော့မဟုတ်ဘူးဗီတာအိုစီမန်ရဲ့ backup plan အနေနဲ့တော့ရှိတယ်သို့တော့ဒါ transfer ကအခုချိန်မှာ deadline ဖြစ်နေပြီဖြစ်တဲ့အတော့ပေါ့နော်ဗီတာအိုစီမန်တစ်ဖက်မှာကြုံနေလို့တစ်ဖက်မှာလည်းဒီကပလီဝင်နဲ့ပတ်သက်ပြီး Chelsea တင်းတာဝန်ရှိသူတွေက Everton နဲ့ဆွေးနွေးနေလို့သိရတယ်အဲ့ဒီအနေထားမှာအဲတခုတော့သူတို့အဲဒီအပြောင်းရွှေ့မှာလည်းဆွေးနွေးနေရတဲ့အဓိကချက်တဲမှာChelsea ဘက်က Dadro Fofana ကိုပတ်တော့တဲ့ဒီအနေနဲ့ထဲ့ကျင်တယ်အဲ့ဒါကတော့ Dadro Fofana ကိုအငားနဲ့လွတ်ပြီးတော့ Cavalier ကိုခေါ်တဲ့အနေအထားမျိုး Chelsea ဘက်ကလုပ်ချင်နေတယ်လို့လည်းကျွန်တော်တို့ကြားပါတယ်ဆိုတော့ Cavalier ကိုယ်တိုင်ကလည်း Chelsea ရဲ့စိတ်ဝင်စားမှုကို awareness ဖြစ်တယ်သို့တော်လည်းပဲ free out ဆရာတခုကတော့ခုနကပြောလို့ပေါ့ Victor Osimhen ရဲ့အခြေအနေကတော့ Chelsea တက်ကလုံးဝ main ပဲလုံးဝ top ပဲဆိုတော့ Victor Osimhen okay သွားမယ်ဆိုလို့ရှိရင်တော့ကပလီဝင်နဲ့လှုပ်ထားသမျှအားလုံးကိုသူတို့ကဒီ reject လုပ်မှာပေါ့နော်ဆိုတော့အဲ့ဒီအနေအထားလေးတော့ရှိတယ်ဆိုတော့တကယ်ကိုအရေးကြီးတဲ့အချိန်အပိုင်းခြားကာလတစ်ခုကိုတော့ရောက်ရှိလာပြီဖြစ်တယ်ခင်ဗျားတို့ Vita Osimhen ကိုမလိုချင်ဘူးဆိုရင်တော့ no ပြောလိုက်ကပလီဝင်ရောက်လာဖို့များတယ်ဒါမှမဟုတ် Honduran နဲ့ Ferguson တို့လည်းအဲအရင်စင်းထဲမှာရှိနေတိုးတော့ Honduran တို့ဘာလို့ကဟိုသတင်းတော့အရင်ဆော့ထွက်ခဲ့ပေမဲ့အခုနောက်ဆုံးထွက်တဲ့တကယ်သတင်းတွေအရာတော့ကပလီဝင်ကတော့အဲဒီ Vita Osimhen အခြေအနေလွဲသွားလို့ရှိရင်ပို့ပြီးတော့ဖြစ်နိုင်ခြေရှိတဲ့ကစားသမားအဖြစ်ရက်တည်နေတာပဲဖြစ်ပါတယ်ဆိုတော့တိုက်စစ်မှုအခြေအနေကတော့ဒါကျွန်တော်တို့ deadline မတိုင်ခင်မှာ Chelsea တင်းနေနဲ့အပြတ်ပိုင်းသွားမယ်လို့ယူဆရတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ deadline အထိကတော့စောင့်ကြည့်ရမယ်လို့ထင်ပါတယ်။အများတန်း transfer ဆိုလို့ရှိရင် Chelsea တင်းက deadline ထိဆွဲခေါ်တယ်ဗျာ။အဲ့ဒါတော့ကျွန်တော်တို့အတွက်ခံစားမှုရတာတစ်ခုပဲပေါ့နော်။ဆိုတော့ဒါလေးကိုတင်ဆက်ပေးရင်းနဲ့ပဲအားလုံးပဲ deadline ကိုစောင့်ပြီးတော့တတင်းကောင်းတွေကိုစောင့်မြင်ကြပါစို့။အားလုံးပဲSee you next video ပါအားလုံးပဲ suit down ထားကြတော့ဗောနော်ကိုလိုချင်တဲ့ player တွေကို suit down ထားကြတော့အားလုံးပဲ see you ပါ